က်ကင်တလုံးစားလိုက်ရုံနဲ့ဒီ CEO ကမျက်ရည်တွေဝဲလာခဲ့ပါတယ်။ဒီရတာကလွန်ခဲ့တဲ့အနှစ်20ကဆုံးပါသွားခဲ့တဲ့သူမအမေရဲ့လက်ရနဲ့တစ်ထပ်တည်းဖြစ်နေလို့ပါ။တန်းကြွယ်တထေးစီတယောက်ဖြစ်တဲ့သူဟာဒီချက်ကင်ကြောင့်ပဲပျောက်ဆုံးနေတဲ့ညီမလေးကိုပြန်ရှာတွေ့နိုင်ဖို့မျှော်လင့်ခဲ့ပါတယ်။လွန်ခဲ့တဲ့အနှစ်20ကသူတို့မိသားစုဟာအရန်ဆင်းရဲခဲ့ပါတယ်။အမေဖြစ်သူဟာသားသမီးတွေကိုအကောင်းဆုံးကြွေးပြီးမိမိကိုယ်တိုင်ငပြက်ခဲ့တာကြောင့်အာဟာရချို့တဲ့ပြီးမူးလဲသွားခဲ့ပါတယ်။ဆေးရုံသွားမှာပဲမိဘနှစ်ပါးလုံးကားအက်ဆီဒင့်နဲ့ဆုံးပါသွားခဲ့ရပါတယ်။မောင်နှမ4ယောက်အသက်ရှင်ဖို့အတွက်အကိုကြီးဖြစ်သူကတယောက်တနေရာစီခွဲပို့လိုက်ရပြီးအမတ်တရအနေနဲ့ဓာတ်ပုံတစ်ပုံစီပေးခဲ့ပါတယ်။အခုတော့သူမဟာတန်းကြွယ်တထေးတယောက်ဖြစ်နေပါပြီ။သူဟာအကိုကြီးကိုပြန်ရှာတွေ့ခဲ့ပြီးပျောက်ဆုံးနေတဲ့ညီမနဲ့မောင်လေးကိုလည်းအမြန်ဆုံးပြန်ရှာဖို့ကြိုးစားနေတာပါ။ဒီနေ့မှာတော့ဟိုတယ်တစ်ခုရဲ့ဟင်းပွဲကိုမြည်ဆန်းကြည့်ရင်သူ့အမေလက်ရအတိုင်းဖြစ်နေတဲ့ချက်ကင်ကိုတွေ့လိုက်ရပါတယ်။စဖိုးမူမလေးကိုခေါ်မေးကြည့်တဲ့အခါသူမကငယ်ကအမေလုပ်ပေးတဲ့အရာတာကိုမှတ်မိနေပြီးဒါကိုပြန်ဖန်တီးထားတာလို့ပြောပါတယ်။သူမရဲ့ရုပ်ရည်ကလည်းသူ့ညီမလေးနဲ့တူနေတာကြောင့်သူအယံဝမ်းသာသွားခဲ့ပါတယ်။ဒါပေမဲ့သူကရလက်ကိုတေချာစောင့်ကျင်သေးတာကြောင့်ချက်ချင်းအတိမတ်မပြုသေးပါဘူး။အဲ့ဒီအချိန်မှာပဲအဲ့ဒီစဖိုးမူမလေးကအသက်50ကျော်လူကြီးတယောက်နဲ့အတင်းအကျပ်လက်ထပ်ခိုင်းခံနေရတာကိုသိလိုက်ရပါတယ်။သူမရဲ့မွေးစားမိဘတွေကကုမ္ပဏီအကျွေးတွေဆက်ဖို့သူမကိုရောင်းစားလိုက်တာပါ။သူမညီမလေးအကြောင်းသိချင်းပဲမင်္ဂလာပွဲကိုလူအင်အားနဲ့ဝင်ရောက်စီးနှင်းပြီးသူမညီမလေးကိုကယ်ထုတ်ခဲ့ပါတယ်။ဇလန်းကဒီမှာတင်ပြီးပြီလားဆိုတော့မဟုတ်သေးပါဘူး။သူအိမ်ပြန်ရောက်တဲ့အခါအကိုကြီးကညီမလေးကိုရှာတွေ့ပြီဆိုပြီးတခြားမိန်းကလေးတယောက်နဲ့မိတ်ဆက်ပေးပါတယ်။အဲ့ဒီမိန်းကလေးစီမှာလက်စစ်ဆေးချက်ရလက်နဲ့သူတို့မောင်နှမတွေခွဲခွာစဉ်ကပေးခဲ့တဲ့ဓာတ်ပုံမူရင်းရှိနေတာကိုတွေ့လိုက်ရတဲ့အခါသူအံ့အားသင့်သွားခဲ့ပါတယ်။တကယ်တော့ညီမလေးအစ်စ်ကစဖိုးမူမလေးဖြစ်နေပြီးသူမကဓာတ်ပုံကျသွားခဲ့တဲ့အချိန်မှာအခုအကိုကြီးနဲ့ရှိနေတဲ့သူကဓာတ်ပုံကိုကောက်ရလို့အယောင်ဆောင်နေတဲ့သူဖြစ်နေတာပါ